မူလနေရရင်ဖြစ်တဲ့ဝိုင်းမော်မြို့နယ်ဂါရန်ကျေးရွာမှာပြင်လဲနေထိုင်နေကြတဲ့စကချင်စစ်ပေးရှောင်တွေကကျေးရွာအတွင်းစီးရုံစီခံမရှိတဲ့အတွက်အရေးပေါ်ဖျားနာလာရင်ချက်ချင်းစမ်းမရေးဆောင်ရှောက်မှုတွေအလွဲတကူမရမှာကိုစိုးရိမ်နေကြပါတယ်။ဂါရန်ကျေးရွာအတွင်းနေရပြင်လဲနေထိုင်ကြတာအခုဆိုရင်နှစ်နှစ်နီးပါးရှိပြီဖြစ်ပြီးလက်ရှိအချိန်ထိစီးရုံစီခံမရှိသေးဘူးလို့နေရပြန်စစ်ပေးရှောင်တွေကပြောပါတယ်။ဒေတာအတွင်းအစိတ်ရှိတဲ့တတဝါတွေကြိုက်ခံရတာငပြားနဲ့တခြားအသက်အန္တရာယ်ရှိနိုင်တဲ့ယောဂါတွေဖြစ်ပွားလာရင်အရေးပေါ်စေကူတမှုအချိန်မီမရရှိမှာကိုလည်းစိုးရိမ်တယ်လို့နေရပြန်စစ်ပေးရှောင်အမျိုးသမီးတယောက်ကပြောပါရယ်ဂါရယံယွာမှာစီးဟုန်စီးခန့်မရှိတဲ့အတွက်ဖျားနာလာခြင်းပဲဖြစ်ဖြစ်လိုအပ်တဲ့ကျန်းမာရေးတွေအတွက်ယွာကနေမော်တော်ကားဆိုင်ကယ်နဲ့နှစ်နိုင်နီးပါးလောက်သွားရတဲ့ဝိုင်းမော်မျိုးကစီးဟုန်စီးခန့်တွေမှာစေကူတမှုခံယူရတာလို့ဆိုပါရယ်ညအချိန်မတော်အရေးပေါ်စေကူတမှုလိုအပ်လို့ဝိုင်းမော်မျိုးကိုတွားဖို့ဆိုတာမျိုးကတော့လမ်းတစ်လျှောက်မှာရှိတဲ့စစ်ကောင်စီတပ်ရဲ့စစ်ဆေးမှုတွေတင်းကျပ်ထားတာကြောင့်အရေးပေါ်စေကူတမှုတွားဖို့ခက်ခဲတယ်လို့ဆိုကြပါရယ်ဂါရန်ဂျီဟာတာတွေကတော့အရင်2019အစောပိုင်းကာလတိုက်ပွဲတွေမဖြစ်ပွားခင်အချိန်ကာလမျိုးဂျမရီဆိုင်ရာဂျေးလက်စေးပေးစေးခန်းတစ်ခုအမြန်ဆုံးထားပေးဖို့နဲ့ဂျမရီဝန်ထမ်းတွေချပေးဖို့ညွှန်လင့်နေကြပါတယ်။ဂါရန်စစ်ပေးရှောင်တွေဟာ2021နဲ့2023ခုနှစ်တို့မှာနေရက်ကိုပြန်နေကြတာဖြစ်ပြီးအခုဆိုရင်လူဦးရေ1400နီးပါးနေထိုင်နေပြီဖြစ်ပါတယ်။